Ready? La. ပွဲဆောက်ပါပြီ။ပွဲဆောက်ပါပြီနော်။ဒါတော့ကျွန်တော်တို့ခြေမာကြီးနဲ့အောင်ယူရဲ့ပွဲလေးပါ။ခြေမာကြီးနဲ့အောင်ယူရဲ့ဘဝံပွဲစဉ်နော်။ Ready? 1 La. အောင်ယူတမဲဆက်တင်ရရှိပါပြီ။အမှတ်1 number ပါနော်။โอเคอ๋อเนาะตู้เล็ดป่ะเนาะอ๋อนี่ก็เนาะตะแมยัดเลยเนาะตะแมยัดป่ะยัดตะเว้ยล่ะฮะตะเว้ยล่ะตะเว้ยไม่เข้าเลยตะเว้ยเข้าเลยช่องเข้าเลยตะเว้ยเข้าตรงมาเลยอ๋อ Ready 2 La มันก็รอตู้เล็ดขึ้นตัวตู้เล็ดป่ะเอ้ยเอาขึ้นเนี่ยตะแมยัดเอ้ยก้องนี่เล็ดตู้ป่ะเนาะเล็ดตู้ป่ะเนาะอ๋อนี่ก็แกสเปเชียลก้องนี่เลยเนาะโอเคสเปเชียลเล็ดตู้ป่ะLet's do ba. Ready? Let's do. အမှတ် let's do ပါ။ဒီကပွဲကောင်းနေများတယ်ဗျာနော်။ True let's ပါနော်။အောင်ကြီးကိုစားပောက်ဖို့တော့မလွယ်ဘူးဗျ။ခလေးလေးပွဲပြီးသွားပြီလား။ဟုတ်ကဲ့ဗျာနော်။ပြီးသွားပါပြီနော်။အခုလူကြီးတွေပွဲရောက်သွားပါပြီ။ Ready? 2 Let's. အမှတ် True let's ပါ။ချိန်မရတော့ဖနက်ဖနက်ခွာချော်နေရတွေ့ရတယ်ဗျာနော်။ဖနက်ချော်နေဗျ။ဖနက်ချွတ်ပါပြီနော်။ဟုတ်ကဲ့ကြည့်ဒီဘောကြောင်းမဟုတ်ဘူးလေဖနက်ချွတ်တာလို့အဲမို့ဖနက်ချွတ်ပြဟဲ့ဟိုးတယ်မရှိရင်မလုပ်ဘူးကဲဖနက်ကခလုတ်တိုက်သွားလို့ပါဗျာနော်ဖနက်ချွတ်လိုက်ပါပြီ Ready? Let's do Let's do ပါဟောင်ကောချီမကြီးအော်အမတ် 1 2 ပါနော်ချီမကြီးတမတ်စတင်ရရှိပါရဲ့နော်ကျွန်တော်ပြရတယ်ငါတို့မပြအောင်ဒီတော့ easy ပဲကွန်းွားတော့ကွန်းကြီးမပါလို့ဗျာနော်ချင်းလုံးနဲ့ရောသွားတာပဲအဲ့ကြုံသိမရှိလို့ကွက်တွေမိကုန်အဲ Ready 1 2 1 2ပါဟောမိုင်ဂါနော်ချင်းမကြီးနောက်ထပ်တမက်ရပါရေနော်အမှတ် 2 အော့ပါမင်းမင်းမင်္ဂလာပါကွနော်ဟောပါနော်ငယ်ကတော့ဘုံဖြစ်သွားပြီနော်ငယ်ကတော့ 7th long တက်ပြီပါဟောငယ်အောင်ရှုံးပါရေနော် 2 အော့ 2 အော့ပါဟောလေဗျာနော်ချင်းမကြီးစားရတော့အောင်ရတယ်အာဒီဘက်ကိုကြည့်တော့ပုတ်တော့တယ်နော်ဒူအော့ပါပဲအဲတနေ့ကိုမနက်ကလာကျင်းလာတယ်ဒူအော့ပါ Ready 2 အော့ 2 အော့ပါမှတ် 3 2ပါနော် 3 2ပါကျေဘူးစေကူပြီးတော့မကြည့်ဘူးလို့ခဏကျော်ရပြီလား Ready 3 2 မှ 3 2ပါရှိစီစကားပြောမလဲနဲ့တုံးရမယ်ခုနမျိုးလေးကိုပြဆက်ရှိနဲ့တုံးရဟောပါတော့ငါကောင်လို့ထဲတော့ဟိုပါတဆက်ရှိပြ Ready 2 3ဆက်ရှိပြမလားဟုတ်တယ်ဆယ်လည်းလည်းကားတွေတော့ရောင်းလာတာပါ။ဘယ်ကြည့်လို့လဲ။ဘာဖြစ်တာ။ဟုတ်ကဲ့ဗျာ။နော်။ Friday ကပွဲပြီးသွားပါပြီ။အခုဟာနိုင်တော့ရောက်သွားပြီ။ Hello ။ Ready? ဟဲ့ဗျာလေ။ဟိုကအောင်းကြီးပါလား။ဘာဖြစ်လဲ။မှ3 2ပါ။စောစောယူရမှာလေ။စောယူ10ခွန်အောင်ရမှာခုမှလာယူ။ကြောက်တော့တော့လား။ဟမ်။တကယ်များတော့တစ်ဆက်ချင်းပင်ယူဝေးမယ်လို့ဟောက။မယူရင်မယူရဲမယူနဲ့တွေးမရှိရေးရမလို့တစ်ဆက်ချင်းပြရပြီ2 3 3ပါ2 3ပါဟာရတော့နေ3 2ပါမကတော့3 2ပါ3 2ပါဆက်ချင်းပြန်ပြန်ယူပေးမှာတကယ်လို့လားယူရပေးရဟိုအောင်းဘက်မှတ်တာလဲပြန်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  Ready 3 2 3 2ပါအဲ့လေ 2 3ပါနော် 2 3ပါဟဲ့နော်ဟောယူပြီးသားဗာများပြောရတယ်လို့ခင်ဗျားကလေဆက်ချက်ပင်ယူပါလေဟုတ်တယ်လေအောက်က Ready 2 3 2 3ပါ2 3ပါဒီဝါကလို့အာဘိုင်ယန်မြူနစ်ဘိုင်ယန်မြူနစ် 3 off ပါဘာလဲတာ 3 off ပါ 3 off တယ်လေမှ 3 off ပါဟုတ်တော့ဒါလို့ခင်ဗျားတော့ကောဒီအားမူရလာ3 2 1
ကားကားမရှိတော့ကားကားရှိလာပါလေဟဲ့အောင်ရဒီဘုတ်ကြီးဟိုဘက်ပေါ်လေနော်ကိုကိုအာစိနေမလို့မယူတော့ဘူးလေဟုတ်ပါပြီနော်ဟမ်လည်းပဲဘယ်လိုယူပါလဲ Ready 3 ရပြီတော့ဟုတ်တော့ဟိုကကြည့်အောင်မကြည့်ဘူးနော်နင်းမကြည့်ဘူးအာဒီကတော့ပြည့်အောင်ကြည့်ဘူးဟုတ်ဟုတ်ဟုတ်မေးလို့我明白了，明白了，我没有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 ，不不的不不的不要把你那也没事了这老表里的好看没这老那里比有点重要了不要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 这个老弟哎呀啊你说吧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 你我你你我我我你都不会的加你不要来加你 3-4 吧 3-4 吧 3-4 吧不要啊这来漏你啦 Ready 3-4 那 3-4 吧开门啊 4-3 吧先把一个鸡排然后现在没有来鸡排 4-3 吧堵到鸡排Ready? 4-3 吧。我今天阿胖家人来抢机的，对不对？喂，喂吧嘞。3-4吧。3-4吧。3-4吧。3-4。我那个我怎么会打那个鱼酱嘛？对不对 ？Ready? 3-4。明年我没有问他嘞。4-3。那不如我再再去来嘞，再去聊呗。Ready? 4-3. 4-3. Ready? 3-4. 3-4. 4-3. 哈哈。Ready? 4-3. 哎，国标脸明了吧？国一。4-3吧。别别看都不来。3-4吧。Chain 3。好吧。我把你背了，你别来，没来得吧？喏，拿拿。Ready? 3-4。3-4吧。4-0吧，没得4了呢。Ready? 4-0。没得4吧？二吧。好，好，好，接下来吧，我现在拿金牙鱼。4吧。那个叫5-4吧，喏。5-4。那个叫4-4吧。4-4吧。7-4吧，那奥运啥子来着？光那边。湖南那边没有了，喏。湖南那边没有了，没有了。
Ready? Set. 看他不要脸的，老犟了，老。Four seven 吗？ Four seven. 你那个说歪的，那个熬夜多少年了嘛？那家伙，那个日子过得。Ready? Four seven. 那 Four seven 吗？ Friday 的 Webby。Hello, baby.Hello, babe. Hello, babe. Hello. Ready? Seven, four. Come on, stand, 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 stand. Audi, Audi, Audi. Hahaha. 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 Hahaha.好不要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 Ready? 不要，不要，不要！嗨，加油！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 Ready? Seven, five. 那 seven five 吧，喏。Seven five 吧。哎，别买呀！ Ready? Five, seven. 那是 seven 吗？太骚了！太骚你了！太骚你了！来，看你们骚的。seven 二吧。那 seven 二了。你们那个几个票子？我六几个？几票子？几个呢？阿妈，你也出来了？阿谁呢？丢吧，丢吧。阿彪子嘞？好。Ready? Seven, four. Seven, four. Seven, four. No, we are not. Seven, four. I'm not doing seven, four. Ready? Seven, four. I'm not doing seven, four. No, seven, four. Ha ha ha.Ready? Seven, oh! Let's do seven over. This is a little bit. Ready? Seven, man. No, catch it, catch it. You got even low. This is a little bit. Ready? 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 Seven, man.阿光哥，阿妈宝，咩嘛？我咪过来了，我听我了不？喂，喂，我嘞 ，nine seven 嘛？哎哎，三年啊，贵，太贵了。啊，没得咩嘞，阿罗咩？卡地亚机都有嘞，卡地亚机。阿弟，卡地亚没接，他们接了阿弟。五张过来嘛？不，五张过来嘛？前天过来嘛？阿光哥嘛叫来嘞，前天没过来。他这个老爷爷没那么大气，好几下。做奥运杯代表位，还是老难了。我这个就老了。奥运，奥运。哎哎呦，你俩哎呦。我多谢拜拜，马吉。别的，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 高中马哎呦吉。啊，伢的别高中了没？别的别位。哎呦，这些小包。没别的，伢高中。伢的别高中没了。别的伢高中哎呦吉吧，就那下地接不喏。啊。再来一个马爷爷，那够没有。
ရပါလေတဲ့ကော်မတီရဲ့ဆိုပဲဒီကဘောဒီလက်ထူတာဘာလို့ကြည့်ရမှာမို့ဝေးပါလေမမဆောင်ဖြစ်နေပါလေညာကြမညာကြမပြန်လောက်လိုက်ညာကြမလူချာကြည့်ရပါလေအခုတော့ညာကြမလူချာကြည့်ရမယ်ညာကြမလူချာကြည့်မယ်အခုတော့အေးစီဖြစ်တယ်လို့ရေးကြည့်ပါလားရတယ်ရေးတယ်သမိတ်ကြီးညာကြမလူချာကြည့်ပါလားညာကြမတခါလေးဆုံးပါလားရေးဟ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 ေးတတ်တတ်တတ်哎叫娃娃呢那昂一干净了。Ready? 7, 8! 没 7, 8吧呢 ?8, 7吗 ?7 吗 ?8, 7吗叫叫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 叫哦张来不要了现在吗现在吗张来要张来六个多了不啦他不要的 8-7 吗 8-7阿西阿西鸡嘛阿西阿西切了鸡嘛你看没有奶嘛我没找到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 我没我没让我们在这里我们在这里。哈哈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 哈走了没多久走了我老公说的哎呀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 走了我老公说这边就没没记得没有了就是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 就7-9Ready? 7-9 7-9 7-9
Okay, ba, ujo e. Ready? Nine, eight. Man, nine, ba. Oh, hey. Wait, wait, wait. Eight, nine, ma, ya, no? Eight, nine, ma. Oh, he's seven, ba. Ready? Eight, nine. Ma, eight, nine, ma. Wait. Wait. Team, nine, eight, seven, team, ma. Team, team. You know, you're not Nine, eight, brother, no? Don't mean time, don't mean time. Eight, eight, ball? Ready? Nine, eight. Oh, my, no? Oh, he's not like you, no? Magaro, eight, nine, ma. Oh, he's sabby, brother, no? Eight, nine, ma. Ready? Eight, nine. Magaro, eight, nine, ma. Oh, he's sabby, brother, no? Nine, eight, ball. Ready? Nine, eight. Not going nine, eight, ball. Oh, my God. Hey, nine, ball. Oh, you can't do any Ready? I'm gonna go to the hospital.
Ready? 11, 9. 11, 9, ma. Nine one, so no? Nine, 11, ma. Okay, chavale. Ready? 9, 11. 9, 11, ma. Sabe, say, ma. Ready? 11, 9. 11, 9, ma, no? Wait. Wait, what? Chill out, ma. With you. 9, 11. 9, 1, ma. Oh, yeah, back what it is. Okay, ma, no? Good night. 1, 9, ma. เดี๋ยวเลยไปเอาใช่ๆตะเงินลงได้ลูกก็ไม่เป็นล่ะได้ๆไม่ต้องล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 ง
ဒီမှာ 50 55 လေးရှိ 55 ရေါ်လေးနော်ဘာလေးခေါ်ပါလေလို့ Ready 11 9 မကတော့11 9မှာတယ်နော်မတွဲနိုင်ဖြစ်သွားပြီတွဲနိုင်မတော့တွဲနိုင်မှာအပေါ်ကလေးတွေပြန်မလားတရားငါးလုံးပေးလိုက်မယ်ပေါ်တွဲနိုင်ဟေးဟေးဟေးဆက်ပဲချင်းနိုင်တွဲပါချင်းနိုင်တွဲပါဆရာလေးကဝါလာရင်ဟောတယ်ဟုတ်ပါတယ်ဗျာနော် Ready 9 တွဲမတော့9တွဲပါမကတော့တန်းတွဲဖြစ်သွားပြီနော်အောင်ကြီးခေါင်းတိုက်မှာတော့ဘေးချောက်သွားတယ်ဗျာနော်ခေါင်းတိုက်တာပြည့်တဲ့ချာရောက်သွားတယ်နော်စီးကြော်လို့ငါတော့ဟာရိုးသမားလေးကြည့်ပြတော့ကိုဟောလေကိုမေကိုမေငါလည်းကြော်ရတယ်ပေးရမလို့ဟမ်ဆက်ကြော်ရတယ်ပေးရမလို့ဆက်ထားရလို့ရှင်မောကလည်းပြတယောက်မှစောက်ကြမကောင်းလို့ဟာတဲ့လေနဲ့ထားလို့မရဘူးလေတော့ညံ့ပြီးလိုက်ရဟောပါဆက်လို့မရဘူးဟောစီကစီကโอเคအဲ့မှာရတယ်ဟောပါလေရှာလေးမပေါ်ဘူးနော်ဒီပြိုင်ပွဲကရှာလေးအထစ်ထိုင်းကြောင်သာပါလို့မရပါဘူးနော်ဒီပွဲကိုသူတို့ဘန်းထားပါလေဒီပွဲမှာအာကလည်းပါလို့မရပါဘူးနော်အာကလူမှဆိုလို့ရတယ်နော်သူ့ဘလောင်းကိုရင်းတော့ဘန်းထားပါလေအောင်လေပြန်လာပြန်လာပြန်လာခမားတို့ကအော်အော်လေးဆွဲနေပြီဟုတ်တယ်အော်အော်လေးဆွဲနေပြီဒီမိုင်းပြန်ခေါ်လို့ရတယ်ဥပြောင်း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 ပြန်ခေါ်ရတယ်ခြေလင်းခေါ်ဖို့ငါးသိန်းကြိုက်တာ Ready 9ကျွဲနိုင်ပါကျွဲနိုင်ပါဟုတ်ရအလောင်းကစီးကြော်ပေါင်းရနော်စီးကြော်ပါရဲ့ဆိုတော့နိုင်တွဲပါနိုင်တွဲပါ
9 တွဲပါအမကတော့9တွဲပါအောင်เนาะကျွန်တော်လည်းပါလို့မရအောင်เนาะ9တွဲဟုတ်ကဲ့ကျွန်တော်ကကျွန်တော်နိုင်ငံပြပွဲတွေတွားဖို့ရတော့ပါလို့မရဘူးတိတိပါเนาะရွေးပါတယ်ပါပါလားပါပါလားဘယ်တော့မရှိတော့ဘူးဦးပြမဘယ်တော့မရှိတော့ဘူးကောရရပေါ်နေတယ်တော့လို့ပါတယ်ပါပါလားဝေးရွေးเฮ้ยไม่รู้จักมึงอยู่จักจักจักเลยจักเลยไอ้มะเต้กวยจักเลยไอ้น้องจักเลยทีนี้เชิญได้มั้ยตะนี้กูขอนี่มาขึ้นมาดิအဲ့ဒါလည်းဘယ်တော့တယောက်ကတွေ့တော့တော့ညာတော့ဟုတ်တယ်ဟုတ်တယ်ဆဲပါဆဲပါတယ်ဆရာလေးကပြောတဲ့ဟာကမင်းဘာလို့ဆဲတာလဲအောင်ရဲ့ကြားတယ်ကြားတယ်ကြားပါလေလက်ကြည့်ပါကျွန်တော်ဖတ်စလို့ challenge ကိုပါပြီနော် ready တွေ့တန်းတွေ့ပါအောင်နော်တွေ့ပါ SSA ใช่มาเนาะเฮ้ยตัวแตกมาโอ้เจ้าเนี่ยแตกเลยเลยจะมีไปวันนี้อะไรกูเนาะไม่กันแล้วไม่กันแล้วจะแตกมาหมดแล้ว Ready ตัวแตกตัวแตกมาตัวแตกมาเฮ้ยแล้วไหนใครเนี่ยโตมาเนาะตอนนี้เสร็จแล้วเปลี่ยนจ่าวแล้วเนาะมาก็ห่มนับมาဟုတ်လက်ပါဘယ်လိုလဲယူနော်တော့ဗျ Ready ဟုတ်ကဲ့ဟေးဟေးဟေးလက်လက်ဟုတ်စားပဲချိန်မအောင်နော်ဟိုချိန်လက်ဟုတ်ပါအမေညရရဒီမဲသွားလဲမစားရတာခေါင်းနေအေးမသုံးစရာနေရ Ready တန်းဟုတ်ပါဟုတ်ပါအဲ့မှာဟာတော်ကောင်းဟာတော်မို့လေတော်ရှိတော်တော်ကောင်းဘယ်ကိုသွားလဲဟောပါရဲ့ဟုတ်တယ်မဟုတ်ငါကတော့ဟုတ်လက်ပါဟုတ်လက်ပါ Ready ဟုတ်တန်းဟုတ်လက်ပါဟုတ်လက်ပါညာပဲညာပဲညာပဲစားပဲဟုတ်ပါချိန်ပါနော်လက်ဟုတ်ပါလက်ဟုတ်ပါမလက်ဟုတ်ပါ Ready down ဟုတ်ကြာပြီဟာဝေးပါလားနော်အားလုံးကားမှာနော်ဥပြောင်းကြာဝေးအချင်းတော့ကလေး Ready ဟုတ်မဟုတ်တမ်းပါထိုးဝင်ဝင်ချက်တော့က Ready down ဟုတ်ပါတမ်းဟုတ်ပါတမ်းဟုတ်ပါစားပဲချိန်မှာဟုတ်လက်ပါနော်အောင်ရင်မဲမပြောနဲ့မော်အော်နဲ့အန်သွားလိမ့်မယ်ဟုတ်လက်ပါလေးလာပါဦးလေးလာပါဦး Ready ဟုတ်တမ်းဟုတ်တမ်းပါဟုတ်တမ်းပါကြီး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 ဘာဘူးလို့အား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 ချိန်ကြီးပါလိမ့်မယ်ကိုမကြီးလေကိုမကြီးရပါကြီးတယ်ကြီးတယ်ကိုမေကိုမေအားကြီးကြီးရပါလားပါလာလေဟုတ်ပါတဲ့လုံးမျိုးအဲ့လိုမျိုးပါတဲ့လုံးကြောင့်မကြည့်ဘူးဟုတ်တန်းဟုတ်ပါတန်းပါဟုတ်တန်းပါနော်ဟုတ်တန်းပါဟုတ်ပါတန်းပါအကျန်တော့ဘူးတန်းမကုန်ဝိုင်းတော့အော်ကြီးဟုတ်ပွဲကြပါရဲ့နော်ဟုတ်လက်ပါဒီလေတို့ကိုလည်းကြိုက်တယ်အဲ့တော့လေမလေးရလေမညောင်းဘူးဟဲ့ဟဲ့အော်ကြီးအာဆမကားလာလာတော့
တောင်းလာကြည့်ရအောင်ပစင်ပစင်ကြောင့်ပစင်ဘောဇန်နေဒီကွာနားရောမင်းမောင်းအရိုးအော်ပဲမကြိုးပဲကိုကူပြောင်းမြင်တာဘာလို့မင်းလဲမင်းကရေမချိုးခဲ့ရလို့မျိုးလေးပွဲမျိုးလေးရှုံးသွားလိုက်တာနော် Ready ဟုတ်တန်းမကတော့ဟုတ်တန်းမှာတန်းမှာတန်းဟုတ်ပါဗျာနော်ဒီရယ်စမချိန်တန်းဟုတ်ပါအဲ့တကထုံမကျော်ဒီကတထုံမကျော် Ready တန်းဟုတ်တန်းဟုတ်ပါလဲလဲဟုတ်ပါဟုတ်ဖြစ်ပါတော့လဲမင်းဟုတ်ပါမောလို့တိုင်းတော့ခေါ်ချင်း9000ပေးပြီးခေါ်လို့ရသေးလား Ready level ဟုတ် 11 ဟုတ်ပါ ECU ဒီကြာကြီးဆက်ပဲချိန်မဟုတ် 11 မှာနော်ဟုတ် 11 ပါအဲ့တော့တော့မရဘူးတော့မင်းကြည့်ရတယ် Ready ဟုတ် level ဟုတ် level မှာပြတ်ထိုင်နေနေတာအော်ဒီစာမေးကလုံးပေါက်သွားတယ်နော် point 11မှာ level မှာပြန်ခေါ်ရပါတယ်နော်ချင်းမကြီးကတော့ဟဲ့လာရစားပဲစားပဲစီဟာလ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 ာနောက်ခါကြည့်တော့တသိမ်းလာပြီအောင်ဟာရောဟေးငါတော့ဟေးရေးတယ်ဟောမာနပြန်ပြေးရမလားမာနမလို့ကျွန်တော်ကကြည့်မာရောမာရကြည့်ပါမာစားပြီတော့ငါမင်းမှန်လို့ရှင်ဒီငါးလေးကိုမင်းကပေးလိုက်ဟောဟာကိုမင်းငါးသန်းတောင်းဝဲပဲတဲ့အမှားမှန်ငါးသန်းဟာငါးသန်းတောင်းဝဲအစီနာကျင်ကြိုင်အစီရေငါးသန်းတောင်းဝဲဟာဟ
阿弟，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 阿弟
ကြော်တယ်နော်ဒီမှာကြည့်နေတာတော့မကြဘူးအာစီကုမင်းဘာတော့နောင်းဝဲရမလောင်းရောက်ကွာငါကြည့်ရရဆရာကုမင်းလေမလောင်းပါကွာငါဆရာလောင်းမယ်ဟောကွာ Ready 12 1အမှ12 point ပါ12 point ပါနော် challenge ကိုလည်းကျမစီးကြော်ရဲတယ်ဗျာနော်အားမြေဟာဒါပဲ point 12ပါ point 12ဟုတ်တယ်တမကထားပြလို့ရှုပ်လို့အရောအမေအစင်းကြော်ရနေငါနောက်ကကြည့်နေတော့ရအောင်အော်ရအစင်းမကြော်ရနေနောက်ကကြည့်နေရမျိုးနောက်ကကြည့်နေရနော်အဲဆိုတော့1 2 point 12ပါ point 12ပါဟာကြော်လာလားထက်ကြော်လာလဲဟောမိမိဝငါထက်ကြည့်ဝငါဆုံးပြီးပြီးတော့အေးဒါတက်ထက်ကြည့်ပါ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 မထက်ကြည့်ပါထက်ကြည့်ပါချက်တယ်5000 2000 5000 2000 5000 2000ရလေဘိုင်းလေရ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 ေဒီတော့ပြရပြဥပ္ပံပလကလို့ကြည့်တာနောက်တခါကျကိုမေနောက်တခါကိုမေ90 10ကြည့်မယ်နောက်တခါကျအော်ကြည့်ကြအောင်လို့ရရေတိနေတာမင်းမင်းမင်းပေါ်ခိုင်းတာရပါဘူးကိုမေဝင်နေတာရတာကျွန်တော်ပေါ့ရတာရတာကမေတဟုတ်တယ်မေဟုတ်တယ်ဟုတ်တယ်ဥပ္ပံကဥပ္ပံတော့ပြောတော့အဲ့နော်ဥပ္ပံချက်ပြဥပ္ပံပုံးဆက်ဒေါ်လီရဲ့ချက်ပြဒေါ်လီရဲ့ချက်ပြရတော့ရတော့အဲ့ဒါပုံးဆက်ရစားတော့ဟုတ်ကဲ့မေးလက်ပြလိုက်လက်ပြလိုက်โอเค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 လက်ပြမယ်ညာကျွန်တော်လောလောဆယ်ဝင်ဝင်ရတော့တောင်းမ12 point မှာ12 point မှာHey! Hey! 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 Hey
来了吗？继续，我们要先要进入了这个。